aku ah case 3 ba no case 3 ya bila resolution shin ma case 1 case 2 jaw kai bi case 1 case 2 jaw kai so shin case 1 lambda nalon lon phat la de ba nalon phat nai ba ma tu sai ya bi lo de kai lo lambda nalon phat chak kai so shin de ka o tu ye constant ni ma c1 plus c2 x naw ma x le the naw bi ya ba no so shin e ba ma lambda x tu ba me lambda o the lai ba aku case 3 ya jaw ba tu sai ya so shin ye ko di lambda o sha ya formula de ka ba a ya b ya de ka a f ya အဲ့တော့တက်လိုက်ပြန်ပါဆိုတော့ x square minus 4b က0နဲ့ငယ်နေ0နဲ့ငယ်နေဆိုတာကသူကဒီ square root က minus 3ပါ minus 3ဖြစ်သွားတယ်ပေါ့နော်ဒီ square root က minus 3ဖြစ်သွားရဲ့ဆိုတော့ a square ထပ် minus 4b က4ကြီးပါပေါ့နော်အဲ့တော့အမှန်အဖြစ်ခဲ့မယ်ဆိုလို့ရှိရင် lambda ကိုထပ်လာရဲ့ဆိုလို့ရှိရင်ဒီreal number ဟုတ်တော့မယ်ဆိုတော့ imaginary number ကြီးပါလာပြီ imaginary number ကြီးပါလာပြီဆိုတော့အဲ့လို imaginary number ကြီးပါလာလို့ရှိရင်သူရဲ့ equation ကိုပြည့်လဲတဲ့ y ကဘာလဲဆိုရင်ဒီကောင်လေသူကဘာလဲဆိုရင် y ဘယ်လိုပါလား minus a by 2 x a cos omega x b sin omega a omega ကိုပြန်ရှာလဲဆိုတော့ကျွန်တော်ပြန်ပြောပြရအောင်နော် omega ကဒီ lambda နဲ့ပြန်ရအောင်နော် okay အဲ့တော့အခုဒီကောင်ကဒီ equation ကိုမပြောခင်ထားဘယ်လိုမျိုးလုပ်ရလဲဆိုတော့လက်တွေ့ပြပြအောင်နော် example ပိုင်းမှာကဘာလဲဆိုရင် y ဒီက differential equation နဲ့ x ကလား linear differential equation နဲ့အဲ့တော့ဘယ်လိုလဲဆိုရင် lambda ဒီ lambda ကိုဘယ်လိုရှာလဲဆိုလို့ရှိရင်ဒီကောင်ကျွန်တော်ဘာမှသိတယ်ပေါ့နော်ဘာမှသိတယ်ဘူးဆိုလို့ရှိရင်သူကောင်ပြည်လဲမှာ y equal to c1 equal to lambda 1 x plus c2 equal to lambda 2 x ဆိုရအောင်ဟဲ့ပြည်လဲလို့ယူစားမယ်ဒီလိုယူစားရဲဆိုတော့ဒီ lambda ကိုယူရှာမယ်ဆိုရင်ဒီ y square lambda square plus 0.4 lambda plus 9.04 ပေါ့နော် equal to 0 ထားမယ်ဒီကောင်ကလည်းဆိုရင် equal to lambda x ကိုဒီ y နဲ့ညာကစားတင်လိုက်ရမယ်ပေါ့နော်ဒီ lambda ရဲ့ဒီလိုတောင်းမယ် okay x ဆိုလို့ရှိရင်ဘယ်လိုတောင်းလဲဆိုရင်lambda ဆောင်ပေါ့ lambda ဆောင်ဆိုလို့ရှိရင် lambda ကိုလို့ minus b b ရပါလဲဆိုရင် 0.4 plus or minus square root of b square 0.4 square minus 4 into 9.04 divided by 2.2 အဲ့တော့ lambda ဘာရအောင်လဲဆိုလို့ရှိရင် minus 0.4 plus or minus ဒီနောက်ကောင်ပါလဲဒီနောက်ကောင်က square root ဒီကောင်ဘာရလာလဲဆိုလို့ရှိရင် square root of square root of minus 36 ပြရတာ square root minus 36ပြရတယ်ထိုးရတာပေါ့နော်အခုဘာလို့ဆိုရလဲဆိုတော့ square root of minus 3ပါလာပြီ minus 3ပါလာပြီဆိုတော့ဘာဖြစ်လာလဲဆိုတော့ imaginary form ကိုဝင်သွားပြီပေါ့နော်အဲ့တော့ minus 0.4 ရမယ်အဲ့တော့ plus or minus okay minus ဆိုတာဘာလဲဆိုလို့ရှိရင် minus 1 minus 1ဆိုတာက i square အဲ့တော့ i ဆိုတာ i ကဘာလဲဆိုလို့ရှိရင် i ဘယ်လို square root of minus 1ပေါ့နော်အဲ့တော့ဘာလို့လဲဆိုလို့ရှိရင်ဒီ square root of minus 1 ဆိုတော့ i square တောင်းမယ်36 36ဆိုတော့66 36 6 square i square ပေါ့နော် divide by 2 ဖြစ်လာမယ်အဲ့တော့ lambda equal to ဘာထွက်လာလဲဆိုလို့ရှင်ဒီ minus 0.4 plus or minus 6i sorry now this is i 2ရလာမယ်ဒီ lambda ရဲ့တကယ်တန်ဖိုးကဘာလဲဆိုရင် minus 0.2 plus or minus 3i ဆိုတော့ထွက်လာ Okay good lambda ကြီးကဒီပေါ့နော်နှစ်လုံးထွက်လာပြီဒီ lambda plus or minus 5 equal to lambda 1 ရအောင်လဲဆိုလို့ရှင်minus 0.2 plus 3i ဖြစ်ပြီးတော့ lambda 2က minus 0.2 minus 3i okay ဒီကောင်ဖြစ်လာပြီပေါ့နော်ဒီကောင်ဖြစ်လာပြီဆိုလို့ရှင်ဒီကျွန်တော်ပုံမှန်သုံးနေတာဒီဟောပေါ့နော် case 1ကအတိုင်းပဲသုံးမယ်ဆိုလို့ရှင် y equal to c1 e power lambda 1 x plus c2 e power lambda 2 x အဲ့ဒီကောင်ဝင်သုံးကြည့်မယ်ပေါ့ဝင်သုံးကြည့်မယ်ဆိုလို့ရှင် y equal to c1 e power lambda 1 ဘာရလဲဆိုလို့ရှင် minus 0.2 plus minus 0.2 plus 3i plus c2 c2 ကဘာလဲဆိုလို့ရှင် c2 ပြီးတော့ရှင်ဥပမာ lambda 2 lambda 2ကကျတော့ minus 0.2 minus 3i ပေါ့ okay အဲ့တော့ဘာဖြစ်သွားပြီလဲဆိုလို့ရှင် c1 နဲ့ c2 ကခဏမိထားလိုက်နော် c1 နဲ့ c2 ခဏမိထားဒီတိုင်းကိုဆက်တက်သွားမယ်ဒီတိုင်းကိုဆက်တက်သွားမယ်ဆိုလို့ရှင်ဘာရလာမလဲဆိုရင် y equal to ဥပမာ minus ဥပမာ minus 0.2 into e power 3i ဆိုရအောင်ဒီကောင်ဖွဲရဲ့ plus e power minus 0.2 into e power minus 3i ပါဒီကောင်ကဘာလဲဆိုတော့အောက်မှာဖွဲလိုက်တာဒီလိုပဲပေါ့နော်အဲ့တော့ e power minus 0.2 ကိုပုံထုတ်လိုက်မယ် y equal to e power minus 0.2 into e power 3i plus e power minus 3i ပါโอเคဒီကြည့်ရအောင်ဒီရအောင်ဆိုရင်ဘူးဘာသွားသိရမယ်ဆိုလို့ရှင်ဒီ e power i theta ဆိုတော့ပေါ့နော် e power i theta ဟုတ်ရဲ့တံပေါ်ကဘာရလဲဆိုလို့ရှိရင် cos theta plus i sin theta ရတယ်။ဒါဒီဘာကြောင့်ဒီဘာခေါ်မလဲ
imagery ibo id ya query တဲ့ function မျိုးပေါ့နော်အဲ့တော့ ibo ဟာ i data တွေက3ဖြစ်ပါတော့ ibo ဟာ i 3ဆိုလို့ရှိရင် y equal to ibo minus 0.2 into ibo ဟာ i 3ဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့ cos 3ဒီ3ရပါတော့ theta က3ဖြစ်သွားတယ်နောက်က theta ကျတော့ -3 ဖြစ်သွားတယ်ပေါ့နော်ဒီ share ပေါ့ပြတော့မယ်ဆိုလို့ရှိရင် ibo ဟာ3 sorry cos 3sorry ပါကြမ်းနေတယ်ဆိုလို့ရှိရင် y equal to x x နေတယ်နော် x နေတယ်ဆိုတော့ x ပါမယ်ဒီမှာလည်း x ပါမယ်အဲ့တော့ဒီမှာ x တွေ x တွေပါမယ် x တွေ x တွေပါတော့အဲ့တော့ဒီဘက်က -0.2 -0.2 x ဒီဘက်က 3i x ဒီဘက်က -3i x ဆိုရှင်အဲ့တော့ဒီ 3x ဖြစ်မှာပါနော်ဒီ 3x ကတိရဖြစ်ပါမယ်အဲ့တော့ -3x ကတိရဖြစ်ပါမယ်အဲ့တော့ပြောရလို့ဆိုရှင်ဒီဘက်က i တိရ cos တိရ cos တိရဆိုတော့ cos 3x + i sin 3x ဆိုရရပါတော့ okay အဲ့တော့နောက်မှာမကောင်းလဲဆိုလို့ရှိရင် e ပေါ့ minus θ ကိုပြောသွားလဲဆိုရှင် minus 3x ဖြစ်သွားတယ် minus 3x ဆိုတော့ cos 3 cos θ ဆိုတော့ cos minus 3x plus i sin minus 3x ပေါ့နော် okay ဒီကောင်ရုပ်ဖြန့်ချလိုက်တာပဲဒီရိုးတန်းတန်းဒီ case 1အတိုင်းစာသွင်းပြီးရောဖြန့်ချလိုက်တဲ့ဘောပဲပေါ့နော်ဖြန့်ချလိုက်တဲ့ဘောပြောသွားလို့ရှိရင်ဒီကောင်ဆက်ပြီးရှင်းမယ်ဆိုတော့ e ပေါ့ minus 0.2x ရှိမယ်ဒီကောင်ရကဘယ်လိုလဲဆိုရှင်ဒီ share ပါအားဖြင့်ဒီ cos minus 3x က cos ဆိုတာဘာလဲဆိုရင် even function even function ဆိုတော့ cos minus 3x က cos 3x နဲ့တူပဲ cos 3x နဲ့တူပဲဆိုတော့ cos 3 ပြန်ရမှာပဲဒါပေမဲ့ sin ကတော့ဘာဖြစ်လို့လဲဆိုရင် opposite function ပေါ့နော် opposite function က sin minus ဆိုလို့ရှိရင်sin minus sin minus sin ဖြစ်သွားတာအဲ့တော့ဒီ i sin minus 3x ကဘာလို့လဲဆိုရင် minus i sin 3x ဖြစ်သွားတာပေါ့နော် okay အဲ့တော့ဒီ minus i sin 3x sin 3x မှာ minus နဲ့ plus ဆိုရင်ဒီနှစ်ဘောင်းချိန်သွားတယ်ဒီနှစ်ဘောင်းချိန်သွားဆိုရင်ဘာဖြစ်လာလဲဆိုရင် 2cos 3x ဆိုပြီးတော့ဖြစ်လာတယ်ပေါ့နော်ဒီ i ကပြောက်သွားi ကပြောက်သွားပြီးတော့ဒီနောက်ဆုံးမှာ median number တွေပဲကျန်နေတယ်ပေါ့အခုဘာလို့သွားပြီးလဲဆိုလို့ရှိရင် y ဘက်ကဥပမာ -0.2x 2 cos 3x ပေါ့နော်အခုဒီကောင်ရိုးတန်း piece 1ကောင်နဲ့ဖြည့်ရှင်းတာပေါ့ဒါပေမဲ့2သုံးထားတဲ့တကယ် general equation ကဘာလို့ sin တွေပါလာတယ် a b ပါလာတယ်ဆိုပြီးဒီကောင်တွေကဟိုဘာတော့ initial value တွေပေါ့နော်အခုဒီခုန c1 နဲ့ c2 ခုနပေးထားတယ်ဆိုတော့ initial value တွေပါလာတော့တကယ် general equation ကဆိုလို့ရှိရင် a နဲ့ b ဆိုတော့essential value cosine တွေပါလာတယ်ပြီးတော့ရှင် omega ဒီ omega ပဲရတယ်ဆိုရှင် imaginary part ကဒီ minus 3 ရေယူသွားလိုက်တာပဲအဲ့တော့ lambda equal to minus 0.2 ဆိုတာ vf ပါဒီကောင် imaginary ပါ imaginary part ရဲ့ဒီဘာခေါ်လဲတက်ပြီးပေါ့နော်အဲ့တက်ကို omega နဲ့မှာထည့်လိုက်ရမှာပေါ့နော်အခုဒီဘာကြောင့် general equation ဒါကြောင့်ဒီလိုခုနဒီ equation က cos ဘယ်လိုဖြစ်လာလဲ sin ဘယ်လိုဖြစ်လာလဲဒီ i ကနေပြီးတော့ cos နဲ့ sin ဘယ်လိုထွက်လာလဲဆိုတာပြောပါပါနော်အခုဆိုလို့ရှင် cos ထွက်လာပြီတကယ်တကယ် cos ဆိုလို့ရှင်ဒီcos ဖြစ်ပြီဆိုလို့ရှင်နောက်မှတကယ် sin ရပါမယ်ဘာလို့လဲဆိုတော့ sin တကယ်လို့ဒီ differential equation တစ်ခုကို cos ကပြည့်တယ်ဆိုရင်ဒီကောင် sin ရလည်းပြည့်ဦးပြည့်နေပါမယ်ဘာလို့လဲဆိုတော့တစ်ခုက phase shift ဖြစ်နေတဲ့နှစ်ခုဖြစ်နေအောင်အားလုံး cos ပြည့်တယ်ပြီဆိုရင်သူရဲ့နောက်မှတကယ်ပြော independent ဖြစ်တဲ့ sin x ကလည်းပါလာပါတော့အားလုံး sin ဥပ္ပဒါ x ကိုထည့်ပေးထားတာတကယ်လို့ b က0ဖြစ်သွားပြီဆိုလို့ရှင် sin က sin ဘယ်တော့မှပါနေပြပါလာမှာတော့ဘောတော့အဲဟိုဒီinitial value ကလည်းပြန်သွားမယ်။ Okay အဲ့တော့ဒီကောင်ကြီးကိုဒီဟိုဆိုလို့ရှိရင် y equal to -0.2 ဒီဘက် -0.2 ဆိုတာဘာလဲဆိုရှင် a by 2 a က 0.4 0.4 နဲ့ဆိုင်လို့ရှိရင် 0.2 ရတယ်။အဲ့တော့ကျွန်တော်ကဘာလို့ -3 by 2ထည့်ထားလဲဆိုလို့ရှိရင်ဒီကနေပြီးတော့ကျွန်တော်ပြောရအောင်ဒီလိုမျိုး sum တက်တော့ပဲနဲ့တစ်ချက်တက်ထည့်လို့ရတဲ့ form ကိုဒီလို general equation ကိုပေးထားရပါတော့ -3 by 2ညာပါ 0.4 ထည့်လိုက်မယ်ဆိုရှင် -0.4 တက်ထွက်လာတယ်။ဒီအရချက်ကြကြအောင်လို့တော့ပြောရှင် cos omega omega ကိုဘယ်ရရှာလဲဆိုရင်ဒီ lambda ကိုတက်ပြီးတော့ဒီ lambda တွေရလာတယ် image ဖြစ် partner 3ကိုတန်းထည့်လိုက်မယ်ဆိုရှင် a cos 3 okay a cos 3x plus b sin 3x ဆိုရအောင်ပေါ့နော်အဲ့ရနေပြီးတော့ပြန်ပြီးတော့ integral ဒီကောင်ဒီကောင်ထည့်လိုက်မယ်ဆိုလို့ရှင်ဒီ a ကဘာလဲ b ကဘာလဲဆိုတာရပါပြီပေါ့နော်